ထောင်ဆက်ရှိခုနှစ်မေလ12ရက်နေ့ကတာမွေမြို့နယ်အိုရှင်စင်တာရှိမှာပါအချင်းပြင်းနှံရှိတိုက်ပွဲအတွင်းပိတ်မိနေတဲ့ရတန်း900ကျော်လက်မြောက်ရင်းနဲ့စစ်ပွဲတွေရပ်တန့်ရေးအတွက်ရပ်ဖက်ဖွဲ့စည်းတွေနဲ့တက်ကြွလှုပ်ရှားသူတွေဦးဆောင်တဲ့လူနေရာခန့်ကတာမွေအိုရှင်စင်တာရှိကနေလမ်းလျှောက်ဆန္ဒပြဖို့ကြိုးပမ်းနေစမှာရဲတပ်ဖွဲ့နဲ့အကြိတ်နယ်ရင်ဆိုင်ခဲ့ရပြီးဖမ်းဆ
tong piu mu re shi ge de lo ai ri chein ga tadin thana a mya pya phaw pya ga ja ba de di lo phan si kin yet da phwe ne san na pya du re na phat a chein ne phit ni sin ma myo da yi lou sha du so du lu au su ga yet da phwe naw ga ni san na pya du re ko sae so chein maung bi chou ga tan pyan san na pya bo lou khe ja ba de ဒီရုပ်သံမှာပါဝင်တဲ့ရှမ်းကြီးဝဲအုတ်ထုတ်ဆောင်တာပြီးထိကန်ထားတဲ့သူဟာဦးနိုင်သူလက်ကိုတာချက်ဖြစ်ပါတယ်သူဟာထိုစဉ်ကရတဲ့ဖွဲ့ကိုမြ мян ဖမ်းပေးဖို့အော်ဟစ်လုံးစော်ခဲ့သူပါသူအော်ဟစ်ပြီးမကြခင်မှာပဲရတဲ့ဖွဲ့ကစန္ဒပြသူတွေကိုဖမ်းဆီးရမှာမြို့သားအေးသမားဆိုသူရက်ဝဲတူကလည်းစန္ဒပြသူတွေကိုလက်ရင်းဝင်ညှစ်သူကနဲ့ခြေထောက်ဝင်ဆွဲသူကဆွဲနဲ့စစ်အာဏ
ဦးနိုင်သူလက်ခေါ်တာချာဟာယခုခါဒေါ်သက်သက်ခိုင်ဦးဆောင်တဲ့ပြည်သူ့ရှေ့ဆောင်ပါတီ PPP ရဲ့အင်းစိန်မြို့နယ်ပါတီဥက္ကဋ္ဌလည်းဖြစ်2019ခုနှစ်ရွေးကောက်ပွဲမှာအင်းစိန်မြို့နယ်တိုင်းဒေသကြီးမှတ်တက်မှာဝင်ပြိုင်မဲ့လွှတ်တော်ကိုယ်စားလှယ်လောင်းလည်းဖြစ်ပါတယ်အဲ့ဒီနေ့ကဘလို့ပါဝင်ခဲ့တယ်လဲဆိုတာကိုသူကအခုလိုပြောပါတယ်အဲ့ဒီနေ့ကဖြစ်ပြပြောရမယ်ဆိုလ
တယ်ဟိုသွားရင်လည်းအဲ့ဒီမှာလူစုလူဝေးတွေတွေ့တော့ပြီးတော့ကျွန်တော်အဲ့ဒီမှာကားလက်ဆက်သွားလို့များကားပေါ်အစီအမင်းစုံစမ်းလိုက်တော့သူတို့စစ်ပွဲတွေရက်ဆိုတဲ့ကိစ္စရက်ကိုတွေ့တယ်အဲ့တော့ဘာကိုရက်ခိုင်းတာလဲကျွန်တော်မေးကြည့်လိုက်တော့ဒါကဒီမှာတရားဝင်ခွင့်ပြုလို့လားဆိုတော့တရားဝင်လည်းခွင့်မပြုဘူးတရားဝင်ခွင့်မပြုတာကိုဘာဖြစ်လို့ဒီမှာမျိုးလည်းကောင်မှလည်းလောက်တာလဲတကယ်တမ်းလုတ်တင်တာကဘိုးဆေးဘိုးဆေးမန်ကွင်းလည်းရှိတယ်ကျွန်တော်တို့ဒီမှာတောင်ဝင်ဟစ်တိုင်ကွင်းလည်းရှိတယ်အဲ့ဒီကွင်းနဲ့ကွင်းလည်းရှိတဲ့အတွက်ကြောင့်မလို့အဲ့ဒီမှာလူသားလူလားဘယ်လိုခေါ်မလဲဒီလမ်းပိတ်ဆို့မှုဖြစ်စဉ်တဲ့နေရာမှာတွားလုတ်တင်တယ်ပေါ့နောက်တရားဝင်လည်းမဟုတ်ဘူးနောက်ရဲတွေကလည်းအများကြီးစောင့်ကြံ့နေတာကိုဒီတိုင်းထန်ကြည့်နေတယ်ဆိုတော့အောက်ကဒီဘီတက်စီသမားတွေကအော်နေပြီအော်နေတဲ့ကြောင့်မလို့ကျွန်တော်ကလည်းဟာဒီလူတွေရောအေးအေးမလားမရှိဘူးလားယူကြလေဒီမှာလမ်းတွေပိတ်ဆို့နေကုန်ပြီကျွန်တော်ပါဝင်အများကြီးကိုပြောတယ်ဟာအဲ့ဒါပဲရှိခဲ့တယ်ပြီးတော့ဒီမှာလမ်းဖက်ပေးကြပါဆိုတော့ရဲကမေတ္တာရက်ခံလို့ကျွန်တော်ပြန်သွားတယ်ပေါ့ဒီလောက်ပဲကျွန်တော်နောက်မှဒီဖမ်းကြည့်တဲ့ကိစ္စရက်ဒီဘာတွေညတွေနောက်မှလိုင်းပေါ်မှာကျွန်တော်တွေ့ရှိရတာသူဟာ Ocean Center ရှိဆန္ဒပြမှုကိုဖမ်းဆီးတဲ့ကိစ္စမှာပါဝင်ခဲ့တာကြောင့်ဗဟန်းမြို့နယ်တရားရုံးမှာနှစ်နှစ်ကြာဝင်တရားနောက်ဆက်မှုနဲ့အမှုရင်ဆိုင်ခဲ့ရပြီးယခုနှစ်ဇူလိုင်လမှာဒဏ်ငွေ 9,000 နဲ့အမှုပြီးသွားခဲ့ပါတယ်ဒါပြင်လူခွင့်ကော်မရှင်ကလည်းစုံစမ်းစစ်ဆေးဖို့သူ့ကိုခေါ်ဆိုခဲ့ပြီးသူကတော့မသွားခဲ့ပါဘူးလမ်းကြုံပါဝင်ခဲ့တယ်လို့ဆိုပေမဲ့ဥနိုင်သူလက်ကမြို့သားရေးသမားတွေလို့ဆိုသူတွေနဲ့ရှေ့လျတဲ့ပတ်သက်ဆက်နွယ်မှုရှိနေပါတယ်။လက်ရှိဆိုရလက်ထက်မှာတရားမဝင်သင်းဖြစ်တက်မခါဖျက်သိမ်းခံလိုက်ရတဲ့မဘာသာအဖွဲ့ကဥဆောင်ကျင်းပတဲ့တင်နန်းတွေမှာဥနိုင်သူလက်ဟာနမဲကြောင့်မဘာသာရှင်းနေဥဝေးပိုင်တဲ့အတူတင်နန်းပို့ချခြင်းနဲ့အင်္ဂလိပ်စာဆရာဖြစ်ဆောင်ရွက်ခဲ့တာကိုတွေ့ရပါတယ်။ဥနိုင်သူလက်ကတော့မဘာသာအဖွဲ့ကလုပ်တဲ့လှုပ်ရှားမှုတွေမှာခေါင်းစဉ်ကိုကြည့်ပြီးပါဝင်တာဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်ကဒီမဘာသာအဖွဲ့ဝင်လောကမဟုတ်ပါဘူးမဘာသာအဖွဲ့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဘာသာတိုင်းနဲ့ပတ်သက်တာတွေကျွန်တော်တို့အသိပညာနဲ့ပတ်သက်တာတွေကျွန်တော်အကုန်လုပ်တယ်ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်ကတိထားတာကဒီမျိုးဘာသာတတနာကာကွယ်ဆောင်ရှောက်တဲ့အလုပ်တွေကလူတွေကစကားလုံးဖြစ်ပြောနေကြတာအမှန်တကယ်တော့ပြောနေဖို့တောင်မလို့ပတ်ကောက်ရှင်ထဲမှာအဓိကကလှုပ်ဆောင်နေရမှတော့ငွေကြေးနဲ့ဖြစ်စီလူကိုယ်တိုင်ဖြစ်စီလောအားဖြစ်စီတက်နံမြပူအောင်ပါဝင်ပြီးတော့လှုပ်ဆောင်မဲ့ကိစ္စကျွန်တော်တို့ဒါကစကားဖြစ်အောင်ပြောနေစရာမလိုဘူးနိုင်ငံတော်ဆိုအနေနဲ့ကလည်းဒီကိစ္စကိုဘယ်လိုခေါ်မလဲဒီမိတောင်မြောက်ပေးရမှာအဲ့တော့တခြားပါတာတွေကိုမထိပါနဲ့မစော်ခနဲ့ကိုယ့်ပါတာကိုအဓိကတုတ်တက်ရေးပြန်ပွားရေးဒါလှုပ်ဆောင်ရမှာပဲအ
มาสโลชินดีพวกที่มาสโลชินมาตาพวกที่มาสโลชินเนี่ยจันนโรดีย้อมมาเสียรอยดอกสังเสียรอยดูนับว่าตุ๊ดาปูดาลูว่ามีดูเนี่ยดีเสียดูเสียรอยดูที่เราเสียรอยดีเนี่ยสิ่งนี้ได้ไปแต่คุณเราเสียได้บ่ลูดูจะเจ้าปลุกความเลยป้องยี่เล็กที่ไกลนั่นเลยอ่ะเราป้องทำมือเนี่ยจันนโรดูว่าถ้าเอาไปเปลี่ยนลมไม่เอาจันนโรดูเราเช่าเกเรดีบาดายแต่ตอนนี้สุราอุ้ยเป็นอะไรที่เนี่ยสุราคาเลยจันนโรดูอัฐกูบิว ตินะตัดดาเราชามุโมหบ่าวตัวเราอุบลีอุบลีบ้านสัญญาดีอุบลีบ้านสัญญาเลยก็ปีตุลีตีเดนเนี่ยอุบลีดีกูตินจ้าปูชาบีดาจันนอเราจันนอไหนเนี่ยไปงูจันนอก็อัฐกูบิวตินจ้าปีดาดาเบชิบาร์เลยเราชามุเรศุราเลยจันนอปุ๊บว่าเราชาดามโมหบุดีของสินเนี่ยปัตตาปีดาดาลีอ่ะงานเราเน่งงานดาเดียวนี่เนี่ยป่าวงามเมกิซายาดีพิเดสโลชิจันนอตะบีบิวเลยปีตุลีสัมปัดีเอโอกะจัดโตตัดดาขังงานเรา กูจะเล่าเรื่องเชียร์มาปาร์ตี้เอสันดงนี่กูคุ้นรู้เปล่าไหมนั่นหมายถึงการปาร์ตี้เอสันดงบุรีมัวร่าเรียวโอ้ไลน์นั้นในเนี่ยดูเล่นขนาดยงจีเรียลูเชียร์ไหมนั่นหมายถึงการจะรอกูอยากย้ายมามิวมาโอ้ลูดีมีอะไรมามิวลูดูว่าโอ้ยงจีเรียลูเชียร์ไหมนั่นเป็นยังตัดที่เป็นยังเต็นเต็นเชียร์ไหมบ่เนาะนั่นหมายถึงว่าเราตัวจงบ่ตัวจงรูปยังสุยาลงอ่ะตัวจง พี่ลูกเชนทำมาพ่อเองปกติก็ขนาดตัวจงเอ็นจีโอบ่เนาะพี่สุยามเขาจะพูดสิลูมูตายวันบ่เสียสูตัวจงทำมาโมลูเชนพี่เรื่องพี่บ้าตัวจงบ่เนาะทำอยู่เลยจะมารู้อุซาปีเลยพี่ลูกเชนทำมาเลี้ยงเราจะมารู้ปาร์ตี้อ่ะเพื่อนเล่นแต่เต้นนั่นเดียวเต้นนั่นเดียวแต่ยังไงเนี่ยตัวพี่ไม่บ่เนาะทำมางานเราอยู่กับเต็มยาวขยันพี่ลูกเชนเลยกูจะเลี้ยงลูกพี่เต้กูจะพี่เจ้าอุบลีพี่เจ้า โซยาโซยาเนี่ยที่ที่ที่ยาสีเนี่ยเป็นหลังเทนี่เจนสุดเลยลงงานตาวันนี้สามวันไหนเนี่ยลูกพี่ไม่รู้ว่าจะมาดูตั้งมาทำอะไรจะมาดูยุ้ยกันร้านอะไรยุ้ยกันร้านที่การก็ยังกันเช่นนี้สันดานเนี่ยที่การยุ้ยร้านว่าใช่ปารีเอ้ดูดิอากูชาเล็บพี่ผมมุ่งที่ห้องเล็บพี่เด็ดก็มีเนี่ยแต่ในตอนนี้ลูกตัวกูจะเลยอุจจาระก็รู้อุ้งในตัวเล็กกูตุกุรังกูจะเลยลองพี่ยุ้ยเชื่อรับลูกพี่ไปเลย กูเลยลองใหญ่บุเอ๊ะเต็มไปด้วยอำนาจมันปารีกูอยู่ปารีกูไม่ดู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 
ဦးနိုင်သူလဟာပြန်ကြားရေးဝန်ကြီးဌာနဒရင်နဲ့စာနယ်ဇင်းလုပ်ငန်းမှာဒရင်ပါတာပြန်ဖြစ်လင်းနဲ့တာဝန်ထမ်းဆောင်ခဲ့သူပြင်ပကုမ္ပဏီတစ်ခုမှာစကားပြန်ဖြစ်ဆောင်ရွက်သူဘုံကြီးเจ้าနေမှာဖွင့်လက်တဲ့ရှင်ကျေးလိန်မှာတင်နန်းနေမှာခြေခံအင်္ဂလိပ်စာနဲ့ဗုဒ္ဓဘာသာအင်္ဂလိပ်ဓမ္မတချင်းတွေကိုပို့ချသူဖြစ်ကိုယ်စားလောင်းကြေညာချက်မှာဖော်ပြထားပါတယ်။ဒါပြင်နိုင
ဒီနေ့ကျွန်တော်တို့ရဲ့ဒီဘက်ကနေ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 
ဒီမဘာသာဘက်တော်သားဖူပြီးတော့တော်တယ်အမျိုးသားရင်ရဖူတွေဘက်ကနေပြီးတော့ဟိုဟာလူဖူလာမျိုးဟာဒီတိထားကြတာအကြပြီလေအဲဒါကြောင့်မို့လို့လေသူ့ဒီတပ်ပုံထဲမှာဒီလူမြင်ရတယ်ဒီဒီလူပါလားဆိုတာမျိုးနဲ့တမ်းမသိကုန်ကြတာဟုတ်အဲ့တော့သူတို့ဘက်ကသူဒါတော့ကျွန်တော်တို့ရဲ့ပြောမှာကျွန်တော်လည်းအဲဘွဲမှာပါလာမဟုတ်ကျွန်တော်တို့လမ်းလျှောက်ရင်းနဲ့တွေ့လို့ကျွန်တော်ဝင်ရင်းနဲ့ပါဖ
nen mu go nain nen chin ne chou cha ti mye yi saung yat chat de go thauk khan chaung san na thauk phaw pwe 2018 ma yakai pin ne san ya saung san sit sin yi commission phwe si mu go kan kwat chou cha pwe mat paung de kai saung ne yakai pin ne chi muslim nwe go nangan twen lut lat swa twa la kwen pe chin go alo ma chi chaung san na pya wae de go u saung pyu lut khe tu tu u le phit par de pi ne yap pai ga pi tu shin saung party okkhata do tat tat khan ha phyet thain khan lai ya de ma ba da phwe okkhata phit de insain yaw ma sia ro go twa ya lut dan ga bi ပြည်သူ့လုံးပါတီဟာမဘာသာနဲ့လုံထွေးပြီး
Mudah ibat jenar esure weban muri po. Padi duriya agutah ujau ziyaga nyensu barak mian.